မင်္ဂလာပါခင်ဗျာလွတ်လပ်တဲ့အာရှတန် RFM နဲ့ခင်ဗျားတို့နေကိုစပီးထုတ်လွှင့်ပေးပါတော့မယ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးမှာအဟန့်တားဖြစ်အောင်ဘာသာရေးလူမျိုးရေးလိုပြိပခမျိုးစုံဖန်နီးဖော်ဆောင်လာနိုင်တာကြောင့်ရဟန်းရှင်လူပြည်သူတွေအနေနဲ့သတိရှိရှိကာကွယ်တားဆီးဖို့လိုအပ်တဲ့အကြောင်းရွှေဝါရောင်တန်ဃာတော်တွေကသတိပေးလိုက်ပါတယ်ရန်ကုန်မြို့ကန္နာလန့်ကတာရုကျောင်းတိုက်မှာမနေ့ကကျင်းပတဲ့ရွှေဝါရောင်တော်လှန်ရေး၁၂နှစ်ပြည့်အခမ်းအနားမှာရွှေဝါရောင်တန်ဃာတော်တွေကသဘောထားကြေညာချက်ထုတ်ပြန်ရမှာထည့်သွင်းသတိပေးခဲ့တာဖြစ်ပါတယ်လွတ်တော်တွင်မှာ NLD အစိုးရကဦးဆောင်ပြီး2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုကြိုးပမ်းနေတာကိုတက်မတော်ကပြင်းပြင်းထန်ထန်ကန့်ကွက်နေတာကြောင့်ဖွဲ့စည်းပုံပြင်ဆင်ရေးကြိုးပမ်းမှုမအောင်မြင်ခဲ့ဘူးဆိုရင်ပြည်သူလူထုနဲ့အတူအခြေခံဥပဒေတည်တည့်ပေါ်ထွန်းလာတဲ့အထိတိုက်ပွဲဝင်သွားမယ်လို့ရွှေဝါရောင်တန်ဃာတော်တွေကမိန့်ကြားခဲ့ပါတယ်ခင်ဗျာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါံဆန်းစုကြည်အနေနဲ့ရိုဟင်ဂျာတွေနေရပ်ပြိုင်နိုင်ရေးကိစ္စမှာအချိန်မနှောင်းခင်မျက်စိဖွင့်နားစွင့်ပြီးနှလုံးသားနဲ့ခံစားကြည့်ဖို့မြမလူခွင့်ရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်မစ်ယန်ဟီလီကတိုက်တွန်းလိုက်ပါတယ်ဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာကျင်းပနေတဲ့ကုလသမဂ္ဂလူခွင့်ရေးကောင်စီအစည်းအဝေးမှာပြောခဲ့တာပါမြမနိုင်ငံမှာလက်ရှိဖြစ်ပျက်နေတဲ့လူခွင့်ရေးကိစ္စရပ်တွေဟာအင်ပတန်စိုးရိမ်စရာအနေအထားမှာရှိနေပြီးဒါဟာ NLD အစိုးရတက်လာပြီးနောက်အားလုံးကမျှော်လင့်ထားတဲ့ကိစ္စတွေဖြစ်တယ်လို့မစ်ယန်ဟင်းလီကပြောပါတယ် NLD ပြောခွင့်ရသူဒေါက်တာမြွန်းညွန့်ကတော့မစ်ယန်ဟင်းလီဟာပုဂ္ဂိုလ်ရေးရတိုက်တွန်းတာဖြစ်တဲ့အတွက်သူ့အနေနဲ့မှတ်ချက်မပြုလိုဘူးလို့ပြောခဲ့ပါတယ် NLD ပါတီအနေနဲ့ကုလသမဂ္ဂအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်ဖို့ဆန္ဒရှိကြောင်းဒါပေမဲ့ပြည်တွင်းရေးကိစ္စတွေကို NLD နဲ့ပြည်သူပြည်သားတွေကသာအသိဆုံးဖြစ်တာကြောင့်ပြည်သူပြည်သားတွေကသာဆုံးဖြတ်ရမယ့်ကိစ္စဖြစ်တယ်လို့ဆိုပါတယ်ခင်ဗျာကချင်ပြည်နယ်မှာဖမ်းဆီးထိန်းသိမ်းခံထားရတဲ့လူအခွင့်အရေးကာကွယ်သူကိုပေါ်လူကိုချွင်းချက်မရှိပြန်လွတ်ဖို့45 right အဖွဲ့ကထုတ်ပြန်တောင်းဆိုလိုက်ပါတယ်။တကြော့ပြန်စစ်ပွဲ၈နှစ်ပြည့်အထိမ်းမှတ်အဖြစ်ကချင်တိုင်းရင်းသားတွေခံစားနေရတဲ့အခြေအနေတွေကိုလမ်းဘေးတရုတ်ပြပွဲဥဆောင်ပြုလုပ်ခဲ့တဲ့ကိုပေါ်လူနဲ့မတ်ဆိုင်နူပန်တို့ကိုငိမ့်စုစီပုံမှန်19နဲ့တရားစွဲဆိုခဲ့ပါတယ်။သူတို့ကိုမြစ်ကြီးနားမြို့နယ်တရားသူကြီးကဒဏ်ငွေ3,000ဒါမှမဟုတ်ထောင်ဒဏ်15ရက်ကြာခံဖို့အမိန့်ချခဲ့ပါတယ်။ဒီတရားစီရင်ချက်ကိုကိုပေါ်လူကတရားမျှတမှုမရှိကြောင်းပြောဆိုပြီးတရားသူကြီးကိုကြိုးပြက်ချိန်ခွင်ပေးခဲ့တာကြောင့်တရားသူကြီးကကိုပေါ်လူကိုထောင်ဒဏ်3လထပ်မံချမှတ်ခဲ့ပါတယ်။မတ်ဆိုင်နူပန်ကတော့စက်တင်ဘာ16ရက်နေ့ကပြန်လည်လွတ်မြောက်လာခဲ့ပါတယ်။လွတ်လပ်စွာဖော်ပြခွင့်နဲ့စုယုံခွင့်ဆောင်ရွက်နေတဲ့ပြည်သူတွေကိုဘာကြောင့်ဖမ်းဆီးထောင်ချတာလဲဆိုတာနဲ့ပတ်သက်ပြီး NLD အစိုးရကိုမေးခွန်းထုတ်လို့ကြောင်းမတ်ဆိုင်နူပန်က45 right ကိုပြောဆိုခဲ့ပါတယ်ခင်ဗျာ။ချင်းပြည်နယ်ဟာခါမြို့မှာဗိုလ်ချုပ်အောင်ဆန်းကြည်ယုံနဲ့အတူချင်းကောင်းဆောင်ရဲ့ရုပ်ထုတွေကိုပါထားရှိသွားဖို့အရက်ဖက်အဖွဲ့အစည်းတွေနဲ့ညှိနှိုင်းနေပြီလို့ချင်းပြည်နယ်စီပင်တရားရေးဝန်ကြီးဦးစိုးထက်က RFA ကိုပြောပါရယ်ဗိုလ်ချုပ်အောင်ဆန်းကြည်ယုံစိုက်ထူရေးကိုကန့်ကွက်မှုတွေထွက်ပေါ်ခဲ့ပြီးတဲ့နောက်ချင်းပြည်နယ်အစိုးရအဖွဲ့နဲ့ချင်းလူမှုအဖွဲ့တွေကြားတွေ့ဆုံဆွေးနွေးမှုတွေလုပ်ဆောင်နေကြပါပင်လုံစာချုပ်ချုပ်ဆိုရမှာပါဝင်ခဲ့တဲ့ဥလွှာမုံဥတောင်စာခုတ်ဥကီယိုမန်တို့ရဲ့ရုပ်ပုံတွေကိုပါဗိုလ်ချုပ်အောင်ဆန်းကြည်ယုံနဲ့အတူစိုက်ထူသွားဖို့ညှိနှိုင်းနေတာလို့ဦးစိုးထက်ကပြောပါရယ်ချင်းပြည်နယ်မှာစိုက်ထူမဲ့ဗိုလ်ချုပ်ကြည်ယုံဟာချင်းပြည်နယ်လွှတ်တော်အဆောက်အဦဝင်းတွင်းကိုရောက်ရှိနေပြီဖြစ်ပါရယ်အဲ့ဒီကြည်ယုံနဲ့အတူချင်းတိုင်းရင်းသားခေါင်းဆောင်၃ဦးရဲ့ရုပ်ထုတွေကိုဟာခါရှုကင်းတာဗျူပွိုင်မှာစိုက်ထူသွားဖို့စီစဉ်နေပြီးသဘောတူညီမှုမရရှိသေးတာကြောင့်နှစ်ဖက်ညှိနှိုင်းမှုတွေဆက်ပြီးရှိနေဦးမှာဖြစ်ပါရယ်ခင်ဗျာရခိုင်ပြည်နယ်မောင်နှောဒေသမှာအာစာအစံဖက်အဖွဲ့ရဲ့လက်ချက်ကြောင့်တိတ်ဆုံးခဲ့တဲ့ဟိန်းသူတွေကိုရည်စူးပြီးနှစ်နှစ်ပြည့်ဆုတောင်းပွဲကိုရန်ကုန်မြို့မှာမနေ့ကကျင်းပခဲ့ပါတယ်။ပြီးခဲ့တဲ့2019ခုနှစ်ဩဂတ်လ25ရက်နေ့ကအာစာအစံဖက်သမားတွေကြောင့်တိတ်ဆုံးခဲ့တဲ့ဟိန်းသူဘာသာဝင်113ဦးကိုရည်စူးပြီးပြုလုပ်တဲ့ဆုတောင်းပွဲကိုတိတ်ဆုံးသူတွေရဲ့မိသားစုဝင်အချို့ဟိန်းသူဘာသာဝင်တွေနဲ့တန်တမန်အချို့တက်ရောက်ခဲ့ပါတယ်။2019ခုနှစ်အစံဖက်မှုတွေကြောင့်ဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးသွားကြတဲ့ဟိန်းသူ444ယောက်ဟာလည်းမြန်မာနိုင်ငံကိုပြန်လာကျင်နေကြပြီမဲ့ချိန်ချောက်တာတွေနဲ့ဘင်္ဂလားဒေ့ရှ်ဘက်ကအကူအညီမရတာတွေကြောင့်ပြန်လာလို့မရသေးဘူးလို့ပြောပါတယ်။မောင်တော်မြို့နယ်အတွင်းဟိန်းသူ4,000ကျော်ရှိတဲ့အထက်က1,200ကျော်ဟာဒီနေ့အထိမောင်တော်နယ်စစ်တွေမြို့ပေါ်မှာမှီခိုနေထိုင်ကြရတယ်လို့သိရပါတယ်ခင်ဗျာ။မြန်မာနိုင်ငံကစစ်ဘေးဒဏ်သင့်ပြည်သူတွေနဲ့တဘာဝဘေးအန္တရာယ်သင့်ပြည်သူတွေအတွက်လူသားချင်းစာနာမှုဆိုင်ရာအကူအညီတွေကိုကုလသမဂ္ဂအဖွဲ့အစည်းချုပ်ကပေးအပ်နိုင်ခဲ့တယ်လို့ကုလသမဂ္ဂကသတင်းထုတ်ပြန်လိုက်ပါတယ်။ရခိုင်ပြည်နယ်ရသေးတောင်နဲ့ဘူသီးတောင်ဒေသတွေမှာနေအိမ်စွန့်ခွာတင်းရှောင်နေရသူပေါင်း 9,500 ကျော်ကိုအကူအညီတွေပေးအပ်ခဲ့ပြီးဒီထဲမှာကလေးငယ် 2,100 ကျော်ပါဝင်ခဲ့တယ်လို့ UNICEF ကုလသမဂ္ဂကလေးများရမုံငွေအဖွဲ့ရဲ့မနေ့ကထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။မွန်ပြည်နယ်နဲ့ကရင်ပြည်နယ်တွေမှာရေကြီးမြို့မြေပြိုတဲ့ဒဏ်တွေကိုခံခဲ့ရတဲ့လူပေါင်း 16,000 ကျော်ရဲ့ကျန်းမာရေးအတွက်
အထောက်ကူပြုပစ္စည်းတွေကိုမြန်မာအစိုးရကတဆင့်ကူညီပေးအပ်ခဲ့ပါတယ်။ကချင်ပြည်နယ်အတွင်းမှာလည်းမန်စီမြို့နယ်ကစစ်ပြေးဒုက္ခသည်ပေါင်း 12,000 နီးပါးကိုနေရပ်ပြန်မှုအစိုးရကစီစဉ်ထားပါတယ်။ကချင်ပြည်နယ်အတွင်းနဲ့မန်စီမြို့နယ်ကစစ်ပြေးဒုက္ခသည်12,000နီးပါးလောက်နေရပ်ပြန်မှုအစိုးရကစီစဉ်ထားပါတယ်။ရှမ်းပြည်နယ်မှာစစ်ပြေးဒုက္ခသည် 8,000 လောက်ရှိခဲ့ပြီး 2,000 လောက်ဟာအိုးမဲ့အိမ်မဲ့ဖြစ်နေရတယ်လို့ UNICEF ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်ခင်ဗျာ။ထိုင်းနိုင်ငံမှာအာဖရိကဝက်တုတ်ကွေးအဖျားရောဂါကူးစက်ပြန့်နှံ့နေတယ်ဆိုတာကောလာဟာလာတာဖြစ်တယ်လို့အစိုးရကညင်းဆိုလိုက်ပါတယ်။နိုင်ငံမြောက်ပိုင်းမှာဝက်တွေကိုတုတ်တင်ရှင်းလင်းနေကြောင်းမီဒီယာတွေမှာဖော်ပြခဲ့ပြီးတဲ့နောက်ဝက်တုတ်ကွေးသတင်းတွေပေါ်ထွက်လာခဲ့တာပါ။ထိုင်းစိုက်ပျိုးရေးဒုဝန်ကြီးပရာပတ်ကလည်းရောဂါကူးစက်ပြန့်ပွားမှုမရှိကြောင်းပြောပါတယ်။ပြီးခဲ့တဲ့လကစလို့မြန်မာဘက်မှာဝက်တုတ်ကွေးရောဂါစတင်ဖြစ်ပွားခဲ့တဲ့အတွက်မြန်မာနိုင်ငံဘက်ကဝက်တွေကိုထိုင်းနိုင်ငံကပိတ်ပင်ထားတာပါ။တာချီလိမ့်နဲ့ကတ်နေတဲ့ထိုင်းနိုင်ငံမြောက်ပိုင်းချင်းရိုင်ခရိုင်မှာဝက်ကောင်ရီ200လောက်တုတ်တင်ခဲ့ပြီးတခွဲစစ်ဆေးနေတယ်လို့လည်းသိရပါပါခင်ဗျာ။ဒီနေ့မနက်ခင်းသတင်းတွေကတော့ဒီလောက်ပါပဲခင်ဗျာ။ RFA ကိုကြည့်ရှုနာဆင်တဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်ရဲကောင်မြန်မာပါခင်ဗျာ။